ရိုးလိုက်ဆိုင်ကိုကြည့်ရှုနေကြသောရဟန်းရှင်လူပြည်သူအားလုံးကြားမှချမ်းသာကံကောင်းကြပါစေ။ယခုရာသီဇဝင်တို့ရဲ့ပြောင်းရွှေ့သွားလာတာ2022ဖေဖော်ဝါရီလ24နဲ့မတ်လ2ရက်ကြာရောက်ရှိလာပါပြီ။ဖေဖော်ဝါရီလ24နဲ့မတ်လ2ရက်အတွင်းမှာစန္ဒရာသီဘွားကြီးရဲ့ကံတရားအကောင်းအဆိုးတွေအဖြစ်အပျက်တွေအကြံဉာဏ်ပေးပြောပြပါမယ်။မိတ္တရာသီဘွားကြီးဆိုတာမတ်လ27နဲ့ AP 20ကြားမှာဝိဖွားသူတွေဖြစ်ပါတယ်။ဒီရာသီဘွားကြီးကယခုကာလမှာမိမိရဲ့ဆန္ဒနဲ့တထက်တဲ့ကြတဲ့အချိန်ပဲဖြစ်ချင်တဲ့လူချင်းတဲ့ဆန္ဒတွေကြိုးစားတာတွေစီးပွားရေးလုပ်ငန်းတွေအောင်မြင်တူးချက်ပြောင်းလဲရတာတွေတွေ့မယ်။ငွေတွေဝင်လာလိမ့်မယ်။လှုပ်ဖော်ကိုင်ပဲဟောင်းနေနဲ့ပြန်လဲဆုံတွေ့ရလိမ့်မယ်။လုပ်ငန်းတွေစတူလှုပ်ကင်ရခြင်းပြဿနာတချို့ရှိတော့လဲမိမိကကြော်လွားလှုပ်ကင်အောင်မြင်သွားမယ်။ဖြည့်ဆူရှင်းပြိုင်တာတွေအောင်မြင်မယ်။မိမိရဲ့လုပ်ငန်းဌာနအတွင်းမှာဖြစ်ပေါ်ပြောင်းလဲနေတဲ့ပြဿနာအလုံးကိုထိန်းချုပ်နိုင်မယ်။မိသားစုတွေမှာကြားမရအနှဲငယ်ညံ့တော့လဲလွယ်လွယ်ကူကူပဲပြန်ကောင်းသွားပါလိမ့်မယ်။အရေးကြီးပြဿနာရဲ့လို့တိတ်မရှိပါဘူး။တာတာရာရာနဲ့ဖြတ်သားမဲ့ရတတ်တပတ်ပါပဲ။ပူကောင်းမှုဆိုရင်မဲနေရောင်၊မီးကိုရောင်၊မူးပြရောင်၊ခူပြရောင်အရောင်ရင်လေးတွေဝတ်ပါ။အစသာရာရာပူကံကောင်းမှုတီလာရှင်ဆရာလေးများကိုလောင်းလူပါ။ခလေးတငယ်လေးတွေကိုကျွေးမွေးပါ။လမ်းမလျှောက်နိုင်တဲ့လူများကိုကူညီပေးပါ။မိမိအတွက်အပန်းမကြီးဘူးဆိုရင်အမတန်ဆင်းရဲရောက်နေတဲ့မိသားစုတစုကိုတွားရှာပြီးတော့ဆန့်ချီစည်းစားများလှူပေးပါလို့အကြံပေးပါရစေ။အရဟံတိတ်တိအရဟံတိတ်တိအရဟံတိတ်တိပရိစေဘစိတ်ပါ။နှစ်တစ်တင့်နှစ်အတွဲကိုဒီရသတ္တပမှာကန့်ဆန်းပေးပါလို့အကြံပေးပါရစေ။အာလုံသောဖြူပိတကြီးဘေကင်းရကင်းအနယ်ကင်းကျမ်းမာချမ်းသာကံကောင်းနိဗ္ဗာန်ရကြပါစေလို့ဆုတောင်းလိုက်ပါတယ်ခင်ဗျာ။